တရုတ်နိုင်ငံဘက်အချက်မှာအလောက်ကန်ရှားပါလွန်းနေကဒုက္ခရောက်နေသူတွေရှိတဲ့အတွက်မြန်မာတရုတ်နှစ်နိုင်ငံနယ်စပ်ဂိတ်ပေါက်ကနေတဆင်တရုတ်နိုင်ငံထဲကိုမလာကြသေးဖို့တတိပေးလိုတယ်လို့မူဆန်မျိုးရှိပရဟိတအသင်းတွေကစီအန်အန်သတင်းဌာနကိုပြောပါတယ်ဒါပြင်တရုတ်နိုင်ငံမှာအလုတ်ကံရရှိမယ်လို့ဆိုကလူကုန်ကူးတာတွေကိုလည်းပုံမူတွေ့လာရတယ်လို့မူဆယ်မျိုးရှိနှလုံးလားပရဟိတအသင်းမှတာဝန်ရှိသူတဦးက CNN သတင်းဌာနကိုပြောပါတယ်ဒီဘက်မှာအလုတ်ရမယ်အလုတ်ကဟိုပုဆန်ဝင်ဝင်ကောင်းတယ်ဆိုပြီးတော့သူတို့ကအဲ့လိုမျိုးလိန်ခေါ်လာတာလမ်းကြီးကစားစိုက်ပြီးတာဒီပွဲသားတွေကလူပွဲသားတွေကလမ်းကြီးကစားစိုက်ပြီးပြီးအဲ့လိုခေါ်လာတာအဲ့လိုမျိုးဒီမှာဒီဘက်မှာအဲ့လိုမျိုးလူရောင်းစားခံရတဲ့ဟာတွေကအခုခုကလာမှလည်းများလာတဖြည်းဖြည်းနဲ့ဒီနောက်ထပ်လည်းဖြစ်ဆိုကလာလာအများကြီးပဲနောက်ထပ်လည်းမတိတဲ့ဒီရိုးသားတဲ့မိကလေးပေါ်တောသူတောင်သားလေးတွေအဲ့လိုမျိုးမျိုးနဲ့ဝေးတဲ့အဲမိကလေးမျိုးတွေခကြီးမထွက်ဘူးတဲ့မိကလေးမျိုးတွေရောင်းစားခံရဖို့တော်တော်များတယ်အဲ့လိုမျိုးအလုပ်လုပ်နေတာတခုလေးနဲ့လိုက်လာရင်ရောင်းစားခံရဖို့များတယ်ပြင်းပြောရတော့ဒီဘက်မှာအဆက်အသွယ်မထိတ်ဆက်မိတဲ့နဲ့ယုံကြည်ရိတ်ချရတဲ့ဒီအကောင်းနဲ့မိတ်ဆွေလုပ်ငန်းရှင်ဒါတွေမထိတ်ဆက်မိတဲ့နဲ့ဒီဘက်ကိုမလာဘူးမလာဘူးအဲ့ဒါမျိုးတော့ပြောကျင်တယ်မိကလေးတွေမဟုတ်ယောက်ျားလေးတွေပါဒုက္ခရောက်တယ်တချို့သူပြန်လာလိုက်ယောဂတဲ့တွေအဲ့လိုမျိုးပေါ့နော်နာတာစီယောဂတဲ့တွေအဲ့လိုမျိုးအပြင်းအထန်နဲ့ခံစားရတဲ့ယောဂတဲ့တွေအဲ့လိုမျိုးတွေပေါ့သူပြဿနာမရှိတော့ဘယ်လိုပြောမလဲသီးပွားကုသမှုမရှိတာတို့ကအစအဲ့ဒါမျိုးအခက်အခဲနဲ့ကြုံတွေ့ရတရုတ်နိုင်ငံဘက်အကျန်းဖြစ်တဲ့ရွှေလီမျိုးမှာအလုတ်ကန်ရရှိရေးအတွက်မြန်မာနိုင်ငံသားတချို့လမ်းဘေးပလက်ဖောင်းတွေပေါ်မှာအိတ်ဆက်ပြီးတော့အလုတ်လျှောက်ဖွေကစောင့်ဆိုင်နေကြရကြောင်းနဲ့အဖမ်းအစည်းတွေဟာလည်းများပြားနေကြောင်းသိရပါဗျ။ဒါပြင်မြန်မာဘက်မူဆယ်ကနေတရုတ်ဘက်ကိုတစ်ခါသုံးကတ်နဲ့ဝင်လာသူတွေကိုမတ်လ5ရက်နေ့ကနေစတင်ကအလုတ်သမားရုံတစ်ခုခုရဲ့ထောက်ခံစာရှိမှသာရွှေလီမြို့ထဲသို့ဝင်နိုင်မှာဖြစ်ကြောင်းလည်းသိရပါဗျ။လက်ရှိတရုတ်ဘက်မှာအလုတ်ကင်ပိုင်းနဲ့ပတ်သက်ပြီးခက်ခဲနေတာဟာရောက်လာတဲ့လူဦးရေနဲ့ရှိနေတဲ့အလုတ်ကိုင်နှုံထားမမျှတာတဲ့အတွက်ဖြစ်တယ်လို့မူဆယ်မြို့ရှိကဲလက်ကွန်ကြီးပရာဟိတာအသင်းမှတာဝန်ရှိသူတဦးကစီအန်အိုင်တင်းဌာနကိုပြောပါတယ်။သူကဗီကန်စီသတိရှိမယ်ကွာအခုဥပမာပါနော်အလုတ်ကိုင်ခွင့်နဲ့လူသတိသာရှိမယ်ဒါပေမဲ့အခုလာနေတာနှစ်သိန်းသုံးသိန်းလောက်ဖြစ်နေတယ်။အဲကြောင့်သူကရှိတဲ့အလုတ်ထဲဆိုင်ရောက်နေတဲ့လူကြီးကအရင်များတာပါ။အနည်းဆုံးနှစ်ဆလောက်ဖြစ်နေတာပါနော်။သူကအလုတ်ရှာတာမခက်ဘူးညီမ။အဲအလုတ်မှာတည်ရဲဖို့ခက်တာ။အခုအကောကဟိုအလုတ်ရှာပေးမယ်ဆိုတော့အကောရှာပေးလိုက်တယ်။ Okay အလုတ်ရပါပြီ။သူကသလားမခံဘူးလေ။နှစ်ပတ်လောက်တည်းအလုတ်ထုတ်အကြောင်းတစ်ခုရှာပြီးအလုတ်ထုတ်လိုက်တယ်။အခုညီမကအလုတ်ကျက်ဖြစ်တယ်အဲ့ဒီစိုက်မှာဟိုစူပါဗိုက်ဇာပေါ့။စူပါဗိုက်ဇာနေပြီးအကြောင်းမျိုးပြပြီးတော့ထုတ်တယ်။အဲ့စူပါဗိုက်ဇာပဲသူမျိုးသူ့ရောသူ့စိတ်ရောသူ့ဟိုပတ်သက်ပေးတဲ့လူတွေကိုပဲသူကဟိုဖတ်ခန့်နေတာပေါ့။အဲ့တော့သူကအလုတ်ထုတ်ရမယ်။ဒါပေမဲ့အဲ့ဒီအလုတ်ကမတည်ခင်တော့တရုတ်နိုင်ငံဘက်အကြံကိုမြန်မာနိုင်ငံသားတွေဝင်ရောက်တဲ့အခါမှာတော့တနစ်တတန်းရှိတဲ့စာအုပ်အနည်းနဲ့၎င်းတစ်ခါသုံးကတ် TPP နဲ့၎င်းဝင်ရောက်လျက်ရှိကြပြီးတတန်းကျုံလုံးနေထိုင်သူအများအပြားကိုတရုတ်အာဏာပိုင်တွေကဖမ်းဆီးနေကြောင်းလည်းသိရပါဗျ။မြန်မာတရုတ်နှစ်နိုင်ငံနယ်စပ်တရုတ်နိုင်ငံဘက်အကြံမှာအလုတ်ကရှားပါယုံတာမကဝင်ရောက်လာတဲ့မြန်မာနိုင်ငံသားဥယျာဉ်များပြားလွန်းနေတဲ့အတွက်လောက်ခလာစာစင်းနေခံနေရတာတွေလည်းဖြစ်ပေါ်နေကြောင်းလည်းသိရပါဗျ။